ကိုယ်ရှိအဲ့ဒါတော့ကျွန်တော်ခင်ဗျာတို့ခုမှကျေးဇူးတို့ခုမှကျေးဇူးကိုလူဆောင်ဝယ်ခြင်းခြင်းခံရသူဆရာကြီးဦးစိုးအားဆိုရင်စောင်းစိုးတော်နေ့များမှာမောင်စီကောင်းကြီးကျော်စလွန်စုကိုတစ်ချိန်တစ်ခါရရှိခဲ့ပါတယ်ဆရာကြီးအောင်လုံခဲ့တဲ့နေ့ပေါင်း200ခန့်ကလက်သေးကြီးလာခဲ့တယ်တဝယ်ရိုးရာရန်ကကိုပြန်လဲပို့ထုတ်လက်ဆက်ခံတော့တိုင်းပြည်သားကြီးအကျိုးတဝယ်လူပညာအကျိုးကိုဆရာကြီး
who received the prize. Siaji Usuang, Chimie Binai Maya, Liza Yavado, Tanin Hai Chang Lizaji, Sojo, Judia Ogata, Uji Suang, Simi Wadu, Liza Zane, Kaja Aparakanya. Thank you.
Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.